mong lưỡi nhiều rìu sông gió. ฉันเปล่าจะน่ะดิกုံนี่ล่ะกูเปล่าจะน่ะอายชิกูจินเนี่ยอึดดิตะญาลงถ่ายเปล่าอยู่หนอมากูท้องมาหมูจินมาฮ่าตอบ่าတော့ရှင်ทีมากูมามาจม้าดีหูลาล่ะดิရှင်เนี่ยอลิญญาสกาดิน้าตองมาหมูดาปฐมาตะคูတော့ปี้ ลาเรตุติยาปิซาสั่นไล่จ๋าครับบาตะโบจม้ารู้เหี่ยวจ๋ามาดีนี้อ่ะเลยตะชาพี่ชิ้นเสียนีลันไม่ရှိတော့ဘူးလို့ဆိုတော့ဒီမဲ့ခင်ကြီးဒိဗ္ဗံရှိရလုတ်ချင်စားမှာလေ ထိတ်ပြန်ရှိခဲ့။ရှင်အတွက်ထိတ်ပြန်ရှိပြီ။ကျမအတွက်တော့အထိပဲသိရှိတယ်ကိုမမဦးရဲ့။ဒီကြေးလုံးနေဆောင်မှာလေကွာ။မေတ္တာကြီးပြန်သိနေဆောင်။ရှင်ကြောက်လို့။ဟမ်။ကိုရှင်ကြောက်တော့ပါ။ရှင်ဖြစ်တာ။ เสียงเตะแกอะไรอะหน้าจีเว้ยอะคู่เว้ยอี้เตะบิจม้าบัวฮะจม้าบัวอ๋อบาทูโลเลยจม้าลูดาอัตเสียนนี่บิเม้บัวนี่อะเตะแกล่ะจ้าล่ะอะอะรอเสียจ้ะอะคู่รอเสียเลยไม่จောက်ไปกับบัว ဒီတခါတော့သင်မင်းနဲ့ရေးရင်ရှင်ရင်ဆိုင်လိုက်စမ်းမှာရင်ဆိုင်လိုက်စမ်းမှာကောင်းပြီကိုယ့်ရဲ့တွေးနေပြစမ်းမှာဘူးတွေးတွေကြည့်နေတယ်ကိုယ်ကပြစမ်းလို့ဆင်းနေ ပြစ်လိုက်ပါနေမှာညီမပြစ်လိုက်မယ်တနက်ကြည့်စမ်းကိုခန္ဓာကိုယ်တွေကိုထောက်ထွက်လာတဲ့အထိကိုစောင့်ပြစ်လိုက်ပါညီမတက်လို့တေးရမှာကိုကိုကြီးပါညီမလည်းနဲ့တက်တာ ကိုကြည့်နေကြီးခါမှာပြလိုက်ပြလိုက်စမ်းပါလူတွေနဲ့ကို့မတက်နိုင်ဘူး
ကို့မပြစ်ဘူးမလားဟင်တကယ်တမ်းကြတော့မင်းကို့ပြစ်မတတ်ရပါဘူးဟုတ်တယ်ဟင်မောင်ခုနကတွေ့လိုက်တာခင်ခင်ကြီးလားမသိဘူးရှင့်စီကိုတူလာလားဟုတ်ဒီကိုသူဘာကိစ္စနဲ့ရောက်လာလဲကိုမောင်ဩရှင်ကလည်းမူးပြီးတော့မှောက်နေပြန်ပြီနဲ့ထင်ပါတယ်ရှင့်ကိုလေအိတ်ပုံစံကိုမြင်ပြီးတော့ခင်ခင်ကြီးကစိတ်ကုန်ပြီးထွက်ပြေးသွားတာဖြစ်လိမ့်မယ်妈妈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 ရောက်တာလည်းအခုလိုတွေ့ရတော့တာပဲ။ဒီမှာလည်းအိတ်တယ်လို့။ဒီအကန်ညီးအိတ်လား။ဟဲ့။အစ်မအိတ်မဟုတ်ဘူး။ဒီဘက်မှာလည်းတနက်တက်လိုက်။အဒီတနက်နဲ့မမဟုတ်ပြတ်တသွားတာပဲဒီမှာ။ဘယ်သူမှမတက်သွားတာပါလေ။အဒီအိတ်ပိုင်ရှင်မဖြစ်ဘူး။အဒီတနက်နဲ့ပြတ်တက်ပြီ။ထပ်ပြီးသွားတာပဲဖြစ်ရမယ没背过，这干了没背过，单身的我。哦，忙了啦，人都没过，看家家我忙了啦，我这苦皮哪里听的？哦，这么皮了，爸妈没皮过耶，这看来不皮的多了呗。别别，这苦皮了，得下把皮，这苦龙的母米他的不美，皮又皮呢。嘿，妈妈，妈妈你弄来多的，你把弄。哦，哎哎。မမကြီးမမကြီးကျမဘာလုပ်ပြရမလဲမမကြီးမမကြီးဘာလုပ်လဲ